ခင်ဖုံးတဝေကေလာရီတနခါပန်းလေးတစ်ခက်ခိုင်ထူးရဲ့ဝေးကွာခြင်းကတို့အတွင်းမှာငှက်လေးတွေကိုမမောင်းနိုင်နဲ့တော့ရွှေပြခဲ့ဘူးလေမိကောက်ရဲ့တည်တန်းစာကဗျာတပါဘာမှပြန်အမ်းစရာမလိုပါဘူးလေးပြရင်လို့လေးတစ်ခုတော့ပြန်မအမ်းပါနဲ့စင်ညက်လေးတစ်ချောင်းတော့မှပြန်မအမ်းခဲ့ပါနဲ့အနံစူးစူးလက်သေးဖြစ်စီတပလင်းလော်ရဲနှုတ်ခမ်းကြီးရာထင်ကျန်ရစ်တဲ့သစ်ခွက်တစ်စိတ်တီရှူးလေးကတည်ရော့ဘာမှပြန်မအမ်းလိုက်ပါနဲ့ခင်ဗျာတော်ဝင်ထင်ရတဲ့ကြီးသာပြီးချီခဲ့တာပါစကားလေးဝတ်ကြည့်မယ်နော်ခင်ဗျာတော်ဝင်ရှည်ကန်လေးမှကြောင်နေပွန့်မိမလာလေးက၄ယောက်ဖြစ်နေတဲ့ဘလူပန်ကြမှာလဲပန်းပေးပြီလားခေဖုံးတက်ဝီပြီးတဲ့ပန်းကိုပေါင်းလိုက်တော့သုံးဝက်ပြည့်သွားတာပေါ့နော်ခေဖုံးတက်ဝီဟာပန်းပန်စရာမှမလိုတော့ကွယ်လျက်ပန်းလျက်မူလွမ်းညွှန်ပြူသည်တင်ခိုးချီလဲစောတော့ဤလို National Honor လဲပလီစီ6ချက်နဲ့နေတိုင်းလာတိုင်းကျွန်တော်ကမပြောတတ်ဘူးခေဖုံးတက်ဝီချောခိုင်လို့မှာခြေစဲလည်းမပြည့်ခင်အရင်နေရာကနည်းနည်းနာလာတယ်ရှော့နှစ်ပတ်ခေဖုံးတက်ဝီတစ်ခွက်ရောပေးပါညီလေးမှုကစုံကိုခေဖုံးတက်ဝီစိတ်ကောက်တယ်လို့ပေါက်ဆက်ပေါက်ဆက်လေးကြော်ပြီးကွာခီးဥစီရှော့ရဲ့ခေဖုံးတက်ဝီကမချွဲတတ်ဘူးမဟင်းရလဲကွာခေဖုံးတက်ဝီမဆောင်လို့မချူပါလားနေနေဝင်အိုးကွာညီလေးရဲ့ချစ်တော်လူလေးပါထက်တရက်ကလေးလေးဖွေးကနေပေါ့စီကရက်တပွဲချဘယင်မနှစ်စီးနေရဘူးခေဖုံးတဲ့ဝေမြမြပေါက်ပေးပါကွာအော်အရှိကောင်းငယ်မှာမိုးရီညို့ပြီလားတဆောင်းတက်ပါတော့မယ်ခေဖုံးတဲ့ဝေတက်တက်ကြွကြွငါကလေးတွေတော့အခုတလောစောင်းခိုကြတော့မင်း